Sim, ele veio de Jacaré. Chenabo yasam dabedo. ရှင်ရတဲ့တဏိတာပရာဒုဝိညာဉ်ရှိပြီးတာလာရစကတုတံကြာလို့ကုန်သောယောဂိကလာစေသောရာတို့ဤတိလသမ္မာတိပညာဝိကတောရဲ့ပြည့်မြတ်ဘုံတို့ကိုအာယုံပြုပြီးတော့အာယုံသောနေသနတတ်သောဈေးဆုံးမြတ်ဤတဏိတာပရာဒုဝိညာဉ်ရှိပြီးတာလာရစကတုတံကြာတဲ့ပရာဒိလမာလူရှင်ဟုသောရှင်ဉာဏ်ကတော့ပလန်သူ
နဖမီးမမြတ်ပြည့်ပြည့်ဥအားရှင်ဆိုင်ဒေါ်လုံးမီဥရီပွားဒေါ်ရင်မီတို့အားရည်ဆွေမောကမြတ်နဲ့အုံကိုင်းရွာတင်နေအနန္တကံကိုကျေးဇူးရှင်မိခင်ကြီးဒေါ်မီတန်းပြီအသက်80နှစ်ပြည့်ဝိနည်းမင်္ဂလာအသိမှန်နေအပြင်တာဝန်ရည်ရည်နဲ့ထွက်ကြသောသာကိုရည်မစီချွန်မိသားစုနာနေပြီးတော့လူလန်းစံကပူဇော်ချမ်းခြင်းဖြစ်ပါတယ်အတ္တပါလူရှင်ရဲ့တဘောဝါယနေ့ရဝိသိတိမှာတရားနာတရားထိုင်ကျွတ်တော်မူလာကြတဲ့အာလုံသောအမိမညီကမမဆွေတော်မျိုးတို့ယောဂီသူတော်စင်အာလုံတို့အားဘုန်းကြီးများကျေးဇူးဆန်ဟောကြားရမည်တရားကတော့နိဒာနဝကတရယုတ်ပါဠိတော်ပရိစ္ဆသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတရယုတ်ပါဠိတော်နဲ့ဓမ္မသင်္ကနေပါဠိတော်ဝိတောတိမေအခဗရာနဲ့မဟာပိဒာမဟာတိပဒံပါဠိတော်တို့အခြေခံ၍ဟောကြားတော်ယောဂီလေးပြာခွဲပြီပါတရားတော်ဒီတရားတော်ရှိမဟာကျားနဲ့မနာကျားဟောကြားတဲ့ဒီတရားပါရှင်ဖြစ်တော်မူသောသုံးလောကထုတ်တာသဗ္ဗေမြတ်စွာဘုရားရှင်ဘုရားမြတ်ကြီးဤခေါင်းတော်ကိုအာရုံပြုပြီးတော့နမောတဏ္ဍာသုံးချင်းဉာဏ်ဉာဏ်ဖြာပြာကရောလံကြာလောင်းစုခန္ဓာဉာဏ်ရောက်ဝိပဿနာအလုံး
ကျောသားမယောပါမြအာတောလို့ခန္ဓာရှိဖြစ်ပြဉာဏ်တိမနဲ့ကပ်အောင်ကျောသားမယောပါမြအာတောနေကြတဲ့ပုဂ္ဂိုလ်ကိုယောဂီလို့ခေါ်တယ်အဲ့တော့ယောဂီယောဂီယောဂီဆိုတာကဘာကြောင့်သူယောဂီလို့ခေါ်ရလဲလို့မေးခန္ဓာရှိဖြစ်ပြပေါ်မှာဉာဏ်တိမနဲ့ကပ်အောင်ရှုမှတ်ပါမယ့်အာထုံနေလို့သူ့ကိုဘာလို့ခေါ်တာလဲ။ဘာလို့ခေါ်တာလဲ။အဲ့တော့ဖြစ်ပြမြောင်ကျိုးသားနေလို့ဘာလို့ခေါ်။ဘာလို့ခေါ်တာလဲ။သင်္ခါရဒုက္ခကိုအမှန်တည်းမြောင်စောင့်ကြည့်နေလို့ဘာလို့ခေါ်။ဘာလို့ခေါ်တာလဲ။ယောဂီလိုမြတ်ခြင်းရဲ့အိပ်ပဲပေါ့နော်။အဲ့တော့ယောဂီဆိုတဲ့နေရာမှာလည်းယောဂီ၄မျိုးရှိတယ်လို့မှတ်ရမယ်။ယောဂီဘယ်နှမျိုးပါလဲ။၄မျိုးပါဗျာ။အဲ့ဒီယောဂီ၄မျိုးကဘာလဲဆိုနမတ္တကယောတောယောဂီနမတ္တကဘာလဲယောတောယောဂီနမတ္တကတိဒာမြယောဂီနမတ္တကဘာလဲတိဒာမြယောဂီပါဗျာအဲ့ဒီနမတ္တ၃ကတော့သုတောယောဂီနမတ္တ၃ကသုတောယောဂီပါဗျာနမတ္တ၄ကတော့ထိုးလို့တွင်တွင်ယောဂီနမလေးကသောတိပန်ယောဂီပါဗျာ။ယောဂီဘယ်နှမျိုးပါလဲ။သေတောပါဗျာ။ကြွကြအောင်။သောတိပန်ယောဂီ၊ဒီသာမယောဂီ၊သုတောယောဂီ၊သောတိပန်ယောဂီ။ယောဂီဘယ်နှမျိုးပါလဲ။သေတောပါဗျာ။အဲ့ဒီယောဂီလေးမျိုးမှာနမတ္တကပါလေ။သောတိပန်ယောဂီပါဗျာ။သောတိယောဂီ။ဟောယုတ်တယ်ဆိုတာသူတော်ကောင်းလေယုတ်မာတာကိုပြောတာပါဘူးနော်။ယောဂောယောဂီဆိုတာကတရားစခန်းဝင်တရားအထုတ်တယ်ဆိုတာကဘာလို့ခြင်းလို့ပါလဲ။ဘာနဲ့ဘာလို့ခြင်းတော့တခါတရားအထုတ်ရတယ်ဆိုတာကပုတုဇေနေကနေပြီးတော့ဘယ်နေကိုတလန်းညာ။အဲ့ပုတုဇေနေကနေအရိယာနေကိုတလန်းတယ်ဆိုတော့အရိယာကဘယ်နှမျိုးရှိရလဲ။အရိယာကဘယ်နှမျိုးလဲ၄ပါးပါဗျာ။အဲ၄မျိုးကဘာတွေပါလဲ။ပါဠိပါဗျာ။သာသနာပါဗျာ။မနာပါဗျာ။ဉာဏ်ပါဗျာ။ဘယ်အရိယာဘယ်နှမျိုး၄ပါးပါဗျာ။အဲခေါက်လောက်ပြောအောင်။ပါဠိပါဗျာ။မနာပါဗျာ။ဉာဏ်ပါဗျာ။အဲဒီအရိယာ၄မျိုးကမှတို့အရင်ဆုံးဖြစ်ရမယ့်အရိယာဘာအရိယာ။ပါဠိအဲ့တော့ဒါကအရိယာဖြစ်ချင်တဲ့ဆွေရဲ့ဘုဒ္ဓနာနာပြောရမှာအဲ့တော့ဒါကတိဟုရာတိတ္တတရားတိတိုက်တဲ့တရားကိုသိသားလို့လည်းမလိုဘူးလားဟုတ်ပါရဲ့ဗျာဒါကြောင့်အတုဒ္ဒဘာဥဒုဇ္ဇောတုဒ္ဒဘာအရိယာတာဝကောလို့ဘုရားရှင်ကိုရောင်မြတ်ကြီးကဆိုထားတယ်တခါဝိသုဒ္ဓိမဲ့တခါမှာလည်းဝိသုဒ္ဓိမဲ့မှာလည်းပဲမူလပန္နာကပါဠိတော်ရထဝိနိတံတော်ဝိသုဒ္ဓိခန္ဓာပါယတာခန္ဓာဆိုဥပမာပြဝိမန္တနာအလုဆင်းဆိုတဲ့တရားမှာလည်းဘုရားရှင်ကိုယ်တော်မြတ်ကြီးတိတိကျကျဆိုထားတယ်။ဘောဓဂံပြီးခြင်းတဲ့ပုဂ္ဂိုလ်ဝါတ္တိအရိယာစကံကိုတက်လန်းခြင်းတဲ့ပုဂ္ဂိုလ်အရိယာဖြစ်အောင်အတွက်နိဗ္ဗာန်ဝန်ဆောင်မှုကျွမ်းသာဆောင်ရွက်နေတဲ့ပုဂ္ဂိုလ်များသည့်နမတ္တေသီလဝိသုဒ္ဓိဖြစ်ရမယ်။ဘာဝိသုဒ္ဓိလဲ။သီလဝိသုဒ္ဓိပါဗျာ။သီလနဲ့ပြည့်စုံရမယ်ပေါ့ဗျာ။ကိုယ်ကျင့်တရားကောင်းရမယ်လို့ဒီလိုပြောတာနော်။အတိလဝိသုဒ္ဓိကတိလကိုယ်ကျင့်တရားဝိသုဒ္ဓိဆိုတာစင်ကြယ်တာပေါ့။တိလစင်ကြယ်ရမယ်။ဒါကြောင့်ယောဂလူအနေတိုင်းနေတိုင်းဒါဟိုအချိန်နဲ့အမျှဆိုလိုပဲသူ့ကျင့်တဲ့သူထားပြီးတော့မှနေတိုင်းတိလမပြောလားပြောလား။ပြောပါရဲ့ဗျာ။တာမန်မူလာအရေးကြီးလို့။အရေးကြီးပါဗျာ။ဒါကြောင့်အရေးကြီးလို့နေစဉ်နဲ့များဒါတိလတွေပေးယောဂလူလည်းပဲတဏ္ဍာရီကတိလာတွေထိန်းပြီးတော့စရိတ်တွေကောင်းဒါကျူးစားပြီးတော့ဆောင်ရွက်ကြဒါတိလာဝိသုဒ္ဓိအဲ့တော့နမတ္တတိလာဆင်ကြရမယ်နမတ္တကတရဏဂုံတန်ဆင်းရအဲ့တော့တရဏဂုံကကျိုးပေါက်ပြောင်းကြပြီးတရဏဂုံပျက်စီးပြီးတော့မှအာယုဝရနဲ့ပါရမှာသာသနာပတ်ကိုွယ်စီရတယ်ဝိဥတ္တိဘလက်ချမီဆိုင်ပါပါဟာရိကရှိနာဘောရမေပရာပௌဇတ်ကောင်းနေဒီဓာတ်တွေနဲ့တဲ့ချက်တွေပူဇော်တဲ့တိလပရပရမန္တဒိဋ္ဌိဒီအညီဝါရိုင်းတွေဒီဧကရမြန်မာနာဒိဋ္ဌိစသည်အားဖြင့်
ဒီယူဝါဒကြီးနေရှိနေတဲ့တဏှာပျက်စီးနေတဲ့ပုဂ္ဂိုလ်ဟာဘယ်နည်းနဲ့မှအရိယာဖြစ်နိုင်ဘူး။ဘာကြောင့်တဏှာကောင်အဖြစ်ပြည့်စုံလာမယ်။ဒီတဏှာကောင်အဖြစ်ပါလိုက်တယ်။ပြည့်စုံပါပါဗျာ။ဘာမှလည်းမယုံကြည်ခြင်းမှဆုံးပြောင်းသွားဖြင့်လောကအထုံနံနဲ့ယုတ်ကိုချေချုံဉာဏ်ဉာဏ်အင်္ဂါဉာဏ်မှန်မြဲမရသောအကွာဘုရားဘာသာလို့ဆိုတာလို့ပါအဲ့တော့ဘုရားရှိခိုးပါလိမ့်တဲ့ကဘုရားရဲ့အဆုံးမဩဝါဒတွေဘာမှမရခင်တော့လားဆိုလို့ရှိရင်တော့ဘယ်လိုဘာသာကြားနေပေါ့ဗျာယူဝါဒတရားကိုယူထားတယ်မဘိုင်းကဒါဝိစီရီယာလို့အစိလကတ္တမလို့အစရှိတယ်အမှန်ပေါ့နော်ဒီလိုဘာသာတရားကိုယူထားတဲ့ပုဂ္ဂိုလ်တွေလည်းပဲမာမဆူကြတော့အဲ့ဒီအဲ့ဒီဝဆာလို့ဒီအဲ့ဒီဝဆာလို့ဟာမျိုးပေါ့ဒါကမာဂန္ဒီလို့လို့ဒါဒန္ဒပါဏိလို့လို့ဒါမျိုးလို့အများကြီးပါပါတာကဘောတာကထုတ်ပြမယ်ဆိုရင်တော့ဗောလေတာနာပကိုကိုးကွယ်နေကြတဲ့ပုဂ္ဂိုလ်တွေပါပဲနောက်တော့ဘုရားရှင်ကိုယ်တော်မြတ်ရဲ့တရားတော်ကိုနာကြားမှန်သာပေါ်များအလုပ်ဝင်ရပြီးတော့မှဒါပရဏဂုံကြီးကြည်သွားကြပရမတ္တလောကကမှာပရဏဂုံမှာတရဏဂုံမှာတော့ရှိဘူးနောက်တော့တရားကိုသိမြင်ပြီးတော့မှအန္တရဏဂုံရဲ့ဒီလိုမှအစ္စတေပါဠိပိဋကဗုဒ္ဓံတရဏံသစ္စာမိဗုဒ္ဓမေတ္တရဏအဉ္ဇဏတိအစရှိတဲ့မဟာတရဏဂုံတော်ကြီးပြီးကြအရိယာရဲ့တရဏဂုံတွေဖြစ်ကြဘာဖြစ်လို့လဲဓမ္မကိုမြင်သွားလို့ဘာကိုမြင်သွားလို့ဓမ္မကိုမြင်သွားလို့အဲ့တော့ဓမ္မကိုမြင်သွားတဲ့အခါတရဏဂုံကသတ်ရှင်းပြီးတော့မှအစ္စတေပါဠိပိဋကဗုဒ္ဓံတရဏံသစ္စာမိဗုဒ္ဓမေတ္တရဏအဉ္ဇဏတိတရားပြရားတန်ခါယနာတုံးမမှာတပါအချာကိုွယ်ကြရရှိပါဘူးဗျာဒါကြောင့်လို့ဘုန်းကြီးတို့တောလာပါမြေစစ်နေစိတ်တန်ခုနှစ်ပါးနဲ့မှာလည်းဒါလေးကအကုန်လုံးပါလိမ့်မယ်ဒိဋ္ဌဓမ္မပါဒဓမ္မဝိသိကဓမ္မပိဏဝိသိကေသောဝိသိကေသာဘလုံးများပဲဒါတန်တဲ့ဝိသိကေသာက၈ချက်တောင်ရှိတာဘုဒ္ဓေတိကတိဓမ္မေတိကတိတန်ခေတိကတိဖရာတရားတန်ခါယရဏမြတ်တုံးမပေါ်မှာယုံမှန်လျာဝင်နေတယ်ပဲတရားလို့များများများနိုင်ဘူးအဲဘုရားမှတပါအခြားကိုကိုးကွယ်စရာရှာပြီးဆိုတဲ့ကွာဒီမှာတရားမြတ်တန်ခါချက်ပေါ်တော့မှယုံကြည်အားထုတ်တဲ့ပုဂ္ဂိုလ်ရှိတယ်လို့သူတို့သဘောထားနေတာဟုတ်များဒါကြောင့်မလို့တရဏဂုံကဘာဖြစ်တာလို့ပျက်စီးတာအမလားဗုဒ္ဓဘာသာအမိခံထားတဲ့ပုဂ္ဂိုလ်ကိုပြောတာပါဘာသာကြားကိုဘုရားပြောဆိုခြင်းမဟုတ်ပါဘူးအလုံးတော့ပါလားမှန်ပါတယ်ဗျာကောင်းပြီဒါကြောင့်မလို့ဗုဒ္ဓဘာသာအမှန်လို့ရှိရင်တရဏဂုံကတန်ရှင်းနေဖို့အလုံးမတန်အရေးကြီးပါလေဒါကြောင့်ဒါလေးကိုသိထားပြီးပါဒါကြောင့်တစ်ဒါကိုရှင်တရားနဲ့ပြည့်စုံရမယ်သီလဝိသုဒ္ဓိပြည့်ရမယ်နမနဲ့တရဏဂုံအားဖြင့်ပြည့်စုံရမယ်နမတုံးကတော့ရုပ်တူရင်တုဒ္ဓသိတဲ့နေရာသိတဲ့ကားလို့သိထားရမယ်သိတဲ့နေရာသိတဲ့ဘာလဲဆိုတော့ခန္ဓာအာရဏဓာတ်သက်ပရိစ္ဆသမုပ္ပါအရှုကံအရှုမြံပညာပရမအဖြစ်နဲ့အပြည့်တမထနဲ့ဝိပဿနာဆိုတဲ့ဒီအခြေခံသိရမယ်23 24ချက်လောက်ပေါ့အခြေခံသဘောတရားကိုနားလည်ထားရမယ်အဲ့တော့ပညာလည်းမသိပရမလည်းမသိအရှုကံလည်းမသိအရှုမြံလည်းမသိအဖြစ်လည်းမသိအပြည့်လည်းမသိအတ္တမထအမြင်ဆိုတာဘာမှမသိဝိပဿနာမြင်ဆိုတာဘာမှမသိဘာမှမသိပဲနဲ့ငုတ်တုတ်ထိုင်နေတယ်လည်းပဲအသည့်အလင်မှာဉာဏ်ပညာအပြည့်ဆုံးရုပ်နေတယ်။အသည့်အလင်မှာဉာဏ်ပညာအပြည့်ပါတယ်လဲ။ဆုံးရုပ်နေပါဗျာ။ဒါကြောင့်အဲ့ဒီရုပ်ကိုပါရုပ်တယ်လဲ။ဆုံးရုပ်နေပါဗျာ။ဒါပေမဲ့ကိုယ်ချင်းတရားမကောင်းမနဲ့အတုဒါကတော့တိလာအပြည့်ဆုံးရုပ်နေတယ်။ဓာတ်ဘုပ္ပနတ်ဘုပ္ပအချက်ဘုပ္ပတွေနဲ့ရုပ်တို့ရှုရှုခတ်ပြီးတော့မှဘုပ္ပတို့နဲ့တရားအတုနေတယ်လည်းပဲတရဏဂုံအပြည့်ဆုံးရုပ်နေတယ်။ဒါကြောင့်သူ့ရုပ်တော်ရုပ်ကိုပြောတာနော်။ကိန္နမဒိတာအယူဝါဒအမြင့်ဆုံးရုပ်ချင်းဟဲ့အယူဝါဒအမြင့်ပါလေဆုံးရုပ်ချင်းပါဗျာဆုံးရုပ်ချင်းဟာဘုရားရှင်ကိုယ်တော်မြတ်ကြီးရတဲ့သိစရာဟုတ်တယ်ဘုရားရှင်ဒိဋ္ဌာသာဝကကြီးပြတော်မူတဲ့ကျေးဇူးမဟုတ်ဆိုရရဘုရားကြီးရလည်းပဲအေးပါဠိတော်အထက်ကမဟာတိကဆရာမြတ်ရဲ့ဆုံးမင်းနဲ့အန်ဒီသိစရာကိုဟောကြားတော်မူခဲ့ဝိပဿနာအာမလို့ရှိရေပေါ့ဘုသူ့ရဲ့ပြောရမှာအေးဒီပါဘုရားအဲ့တူရဗရဏီပါလေဟုတ်ပါဘူး။ဒါကြောင့်ဟောပြတာပရိညာသုံးပါးမှာအတိယောဘာလို့လဲ။အဲ့ဒါဘာဉာဏ်နဲ့မှလည်းမရှိနိုင်ဘူး။တရားနာတိုင်းတရားကအာထုတ်နေတာရုပ်တွေရဲ့
တဲ့ကာယဒိဋ္ဌိဘာပြောမှမသိဘူးတဲ့ကာယဆိုတာလည်းမသိဘူးတဲ့ကာယဒိဋ္ဌိဖြစ်တာလည်းမသိဘူးတဲ့ကာယဒိဋ္ဌိဖြုတ်တာလည်းမသိဘူးတဲ့ကာယဆိုတာလည်းနာမလဲဘူးဘာကြောင့်တဲ့ကာယဒိဋ္ဌိဖြစ်တယ်ဆိုတာလည်းနာမလဲဘူးအဲ့ဒါမျိုးပေါ့ဒါကြောင့်မလို့တဲ့ကာယဒိဋ္ဌိနဲ့သန္ဓေဒိဋ္ဌိဆိုတာလည်းနာမလဲဘူးတော့ဩစေတာဒိဋ္ဌိဆိုတာလည်းနာမလဲဘူးတဏ္ဍာအတ္တိယံဒိဋ္ဌိနတ္တိကံဒိဋ္ဌိအာဟိတုကံဒိဋ္ဌိဧကရနိမန္တံဒိဋ္ဌိသီလပဒပရမန္တံဒိဋ္ဌိအဲ့ဒါဒီဒိဋ္ဌိရဲ့သဘောတရားတွေဒိဋ္ဌိရဲ့ဇယလက္ခဏာတွေဒိဋ္ဌိရဲ့အယူအဆအတူတူပေါ်နေဒါတွေမှာမမတိပဲနဲ့ဥပဒနာအထုအထုနေလဲခါကြတော့ဒီဒိဋ္ဌိတန်လာနဲ့အထုနေပြန်တော့လဲအရိယာဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူးအဲ့ဒါအယူဝါဒအဖြစ်မှာဖြစ်နိုင်တယ်ဆိုရင်ဒိဋ္ဌိတန်လာနဲ့အထုနော်ဒိဋ္ဌိတဏ္ဍာနဲ့အာထုတ်နေတဲ့အတွက်ကြောင့်မလို့သောတာပန်အရိယာမဖြစ်နိုင်သေးဘူး။ဒါကြောင့်သောတာပန်အရိယာဖြစ်စေခြင်းလုံးသောကျေစွရှင်ဘုဘောဆိုတာပြရရဝိပဿနာအာမထုတ်ပြီးရှေ့ဖို့လူရှိတာဖြစ်သွားတယ်။ဒါကြောင့်ဒကာကျော်ဥလာကိုခင်ဗျားတို့အစင်မမားဆိုတဲ့နော်တဲ့။အဲ့တော့ဒိဋ္ဌိဖြုံးမှုကိုရှေ့တာဝိပဿနာရှုမှုကိုနောက်တာ။တဲ့ဒီမျိုးမျိုးကိုရှိပါဘုရားနာရှိမှုကိုဘုရားဘုရားရှင်ကိုယ်တော်မြတ်ဒီတိကျကြလမ်းညွှန်တော်မူခဲ့အဲ့ဒီလမ်းညွှန်ရဲ့အတိုင်းရုပ်တော်ဘုရားလာတိတိကျကြမှန်မှန်ကန်ကန်နဲ့အသိလေမှဉာဏ်ပညာရပြီဆိုရင်တော့ဒါဝရိယလေးနဲ့ကျူစာလို့အလုံးလုံးစီချင်ပါလေနော်တဏှာရဲ့လို့မဟုတ်ဘဲရုပ်တော်ရဲ့ကုသမာလေးနဲ့ပညာအားကောင်းတဲ့အချိန်လေးဒါပုရုဇဉ်ရဲ့ဗราတရားပုရုဇဉ်ရဲ့တမာလေးပုရုဇဉ်ရဲ့ပညာဆိုတော့လည်းအချိန်တိုင်းဒါခန္ဓာဉာဏ်ရမိမယ်တရားအထုတ်တဲ့အချိန်တိုင်းဖြစ်ပြနေလိမ့်မယ်လို့ပြောလို့တော့များအတခါလေသမာဓိတော်မူတဲ့ကအရှိသေးအဲ့ဒါဟုတ်ပြန်နဲ့ဒီပြန်နဲ့လည်းကတော့ဘာမှဝေဒီလေးနဲ့ပြီးသွားတဲ့အခန်းကဏ္ဍကအရှိသေးတယ်အတခါလေတိုင်းတိုင်းနဲ့45မိနစ်လောက်ရောက်မှသမာဓိတည်လာတယ်ဟောနောက်တော့7မိနစ်လောက်ကျန်တော့တဲ့အချိန်တိုင်းမှာဖြစ်ပြလေးကစမြင်တယ်ဟောခဏလေးကြာတော့နိုင်ရဆုံးတော့ထသွားတယ်အဲ့ကြတော့အလုတ်ကပြန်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 ပြီးတော့မှစနေတာဒါကြောင့်လို့တော့အောင်ရတာတစ်ခါတလေများပုံပြပြလေးမြင်တော့ရှုလို့မှန်ပြပြလေးမြင်စေပြီးတော့ခန္ဓာနဲ့ဉာဏ်နဲ့ကတ္တနဲ့ကတ္တနဲ့အပြည့်နဲ့မတ်နဲ့တက်တယ်တက်တယ်စတယ်ရတယ်အဲ့လိုရှုမှတ်နိုင်တဲ့အခြေအနေလေးကောင်းနေတယ်ဆိုရင်အာရုပ်တို့တွတ်တို့အာဣရိယာပုရှုပါတော့မှစတယ်ရတယ်ဘယ်လိုပဲဆရာသမားတွေကသူ့အခြေအနေကိုသွားနေတာကိုယ်လုံးကိုဆက်ပြီးတော့လုပ်ဆောင်ချင်ပါတယ်အဲ့ဒါမှသာလေရုပ်တို့အဟောမတော်မဲ့လမ်းကြောင်းမှာခန္ဓာကိုယ်ရဲ့တာမဏေလက္ခဏာဆိုတဲ့ဖြစ်ပြဖောက်ပြန်ပြောင်းလဲနေတဲ့သဘောတရားတွေကိုထိုးထိုးထွင်းထွင်းတွေ့မြင်လာရမှာဖြစ်တယ်။အတ္တမမဟုတ်ဘဲနဲ့ရုပ်တို့ရေလုံလဝိရိယကလည်းအာနေမှုရှိတယ်။ဒါကြောင့်ဆရာမရှိဝိရိယရတော့အာခင်ပြောလုံသွားယူမှငါကတရားမဲ့ကိုဝိလိလိတဲ့။ဆရာကောင်းသမားကောင်းမှလည်းမရှိဘူး။လုံလဝိရိယကလည်းအာနေတယ်အယူဝါဒဒိဋ္ဌိကလည်းမပြုတ်နိုင်ဘူးဟုတ်မလားလေအဲ့တော့ဒီပုဂ္ဂိုလ်တွေအရိယာဖြစ်နိုင်မှာမလားဖြစ်နိုင်ပါဘူးမဖြစ်နိုင်ဘူးဗျာဒါကြောင့်ယုံကြည်ခြင်းမှာစိတ်ကြောက်သွားတယ်လွန်သွားအာထုဏ္ဏနဲ့ရုပ်ကိုချွတ်ချက်ဉာဏ်နဲ့အင်္ဂါနဲ့မှန်မဲ့မရကြောင်းလို့ဧပရဏိဟမတရား၅ပါးမှာဘုရားရှင်ကိုရမြဟောတာလားမရှိလားရှိလားဖြစ်ပါဘူးဗျာဒါကြောင့်ဒီကားလို့ပြောတော့အများအားဖြင့်ထားတယ်အဲ့တော့မညာမညာနိဗ္ဗာန်ကိုရောက်ဖို့ရတယ်နမတေကရုပ်သောယောဂီဖြစ်နေမယ်ဆိုရင်အရိယာဖြစ်နိုင်ဘူးလုံလဝိရအားဖြင့်လည်းဆုံးယုံနေတဲ့အတိပညာအားဖြင့်လည်းဆုံးယုံနေနေတဲ့ဣန္ဒရဏဂုံအားဖြင့်လည်းဆုံးယုံနေတဲ့အယူဝါဒအားဖြင့်လည်းဆုံးယုံနေတဲ့သီလကုသိုလ်တရားဖြင့်လည်းဆုံးယုံနေတဲ့အဲ့ဒီယောဂီကိုဘာယောဂီလဲယောဂာယောဂီမမိလားမမိပါအားသောကောင်းနော်တဲ့နမနိကတော့တီဃာညယောဂီတဲ့နမနိကပါလေတီဃာညယောဂီပါဗျာ။ဒါတီဃာညယောဂီဆိုတာကသီလကိုလည်းကိုထပ်ပြီးအားလို့တော့ပြည့်စုံနေတယ်။ပြည့်စုံပြီးတော့မှယောဂီတမာတိလေးနဲ့တည်ထောင်လို့တရားအမှန်တော့ငယ်ကအခုဆရာကောင်းတမာကောင်းကြီးဟူတော့မဟုတ်စတော်ဘုရားကြီးရဲ့လမ်းညွှန်မှုအဆုံးအမဟောဝါဒတရားရှိကိုတော်မြတ်ကြီးရဲ့အလိုတော်ကြားအတိုင်းမြတ်စွာဘုရားဒေသာလမ်းညွှန်မှုပေးတာတိမိနာပါဏဉာဏ်မေနသမ္မန္တတောဝိပတ္တောဘုရားသာသနေလက္ခဏာသောလက္ခဏပရိတောနိယတဂတိကောသုလသောတ္တပါဏောနာမဟောတိနာမရူပပရိစ္ဆေကဇမ္မာ
တရားတွေပေါ်တော့ဒီအသေးအချာလမ်းညွှန်မှုပြုတော်မူထားတဲ့အဲ့ဒါကဘာပြောလဲဆိုတော့ဝိပဿနာအားထုတ်တော့မှဆိုရင်တဲ့ဉာဏ်သုံးဉာဏ်ရအောင်လုပ်ရမယ်ဉာဏ်ပညာနဲ့လည်းသုံးဉာဏ်ပါအဲ့ဒါဉာဏ်သုံးဉာဏ်မှာနမတ္တကအကြောင်းပြုပြီးတဲ့ဉာဏ်နမတ္တကဘာလဲကြောင်းပြုပြီးတဲ့ဉာဏ်အဲ့ဒါလည်းလူ့ကိုသိတိုင်းဟောနေတာပဲဗျာခန္ဓာပိစ္ဆသမုပ္ပါဒ်တွေနေ့တိုင်းဘောင်းလာတော့တာဟောနေတာလည်းရုပ်တွေခန္ဓာဝရမှာအဘယ်နာမလေးပဲပေါ်လာပေါ်လာဟောရာကပေါ်လဲပေါက်ပြန်လာအောင်နာပေါ်လဲနာရာပေါ်လဲအဲ့တော့ပေါက်ပြန်တဲ့တရားလေးတွေပေါ်လာတယ်ဆိုတာကအလိုလိုလားအကြောင်းဆိုတာဒါကအကြောင်းတရားကိုကြည့်လိုက်တော့ခန္ဓာဝရမှာတာကြည့်မနာပါအဲ့ဒါပြည်နာတခုတည်းကိုသုံးဝေကြည့်ခနေတာကအဲ့ခန္ဓာကိုမှနာတော့နေတိုက်တယ်ဆိုတော့ဟောပြန်မှုတွေပေါ်လာတာကသုခပါပါအတန်းကအလိုလိုပေါ်လာတာအကြောင်းကျိုးလာရောသုခပါပါအကြောင်းဒီအိစ္ဆာအကျော်ဒီသုခပါပါပေါင်းလိုက်တော့အိစ္ဆာသုခပါပါဒါကြောင့်ဘယ်ရှုကံပဲဖြစ်ပါနော်စိတ်လေးပဲပေါ်ပေါ်ဝေဒနာပဲပေါ်ပေါ်ရုပ်ပဲပေါ်ပေါ်ဓမ္မပဲပေါ်ပေါ်ကာယဝေဒနာစိတ်တဓမ္မပဲအရှုကံလေးပဲပေါ်ပေါ်ပေါ်လာတဲ့အရှုကံမှန်တန်များကတော့ဘယ်လိုပေါ်လာရမယ့်ရင်အကျောင်းအကျိုးပြန်ပြောအကြောင်းပြောပါဗျာပြန်ပြောပါအကြောင်းပြောပါဗျာဒါကြောင့်မလို့ယောဂီတွေပေါ်လို့အရှုခံကိုအရင်ဆုံးသိအောင်ကြိုးစားကြအဲ့တော့အရှုခံသိတဲ့နေရာမှာလည်းတိတ္တံဓမ္မနာပစ္စကလက္ခဏာသလက္ခဏာဝတိနာဘုဒ္ဓပညာညာတပရိညာနာမလို့မြတ်စွာဘုရားဆိုတာပစ္စကလက္ခဏာအကြောင်းကျိုးနဲ့တကွာသိစီတိရမှာဒါကြောင့်ဘယ်ယုတ်ဘယ်ဝိနာရခန္ဓာမှာပေါ်လာတဲ့ဓမ္မအမှန်တကယ်အာလုံးဒီအရှုခံတရားကိုမှတ်လိုက်ခန္ဓာမှာပေါ်လာတဲ့အမှန်တရားဘာတရားအရှုခံတရားပါဗျာ။ဟိုယုတ်သာလို့ယုတ်တွေရဲ့ကုသိုလ်စိတ်လေးပေါ်လာလေ။ဟိုအကုသိုလ်စိတ်လေးပေါ်လာလေ။အရှုခံတရား။မေတ္တာကုသိုလ်စိတ်လေးပေါ်လာလေ။အရှုခံတရား။ဘာဝိတ္တရဲ့စိတ်လေးပေါ်လာလေ။အရှုခံတရား။ဝန္တာရဲ့ဘောလေးပေါ်လာလေ။အရှုခံတရား။ဝန္တရဲ့ဘောလေးပေါ်လာလေ။အရှုခံတရား။အဲဒါခန္ဓာကိုယ်မှာဝေဒမလေးပဲပေါ်လာတဲ့ပေါ်လာတဲ့ဓမ္မအမှန်တရားဘာတရားလဲရှင်းပါဗျာအကုန်လုံးကအရှုခံတရားကြီးကိုမရှုခံတာဘာမှမရှိဘူးတော့ဒါကြောင့်ကုသိုလ်စိတ်ပေါ်ပေါ်အကုသိုလ်စိတ်ပေါ်ပေါ်ယုံလို့မေတ္တာပို့ခြင်းနဲ့စိတ်ပေါ်ပေါ်ကရုဏာစိတ်ပေါ်ပေါ်လူချင်းတိုင်းရဲ့စိတ်ပေါ်ဟိုချိုက်တာလေးပေါ်လိုက်တဲ့ယုံလို့ဆက်တာဘာတရားလဲရှင်းပါဗျာအဲ့ဒါပေါ်လာတဲ့အရှုခံတရားမှန်တရားကလည်းဘယ်လိုပေါ်လာတာလဲအကြောင်းပြုလူပါလာလေအောင်းပြောပါအောင်းနာပါလာရင်လည်းအောင်းပြောနာတာပါလာရင်လည်းအောင်းပြောစိနာပါလာရင်လည်းအောင်းပြောအကျောင်းအကျိုးကိုပိုင်ပိုင်နဲ့နဲ့ကြည့်ရတဲ့အခါကျတော့မအကျောင်းကျိုးပေါ်ဉာဏ်ရှင်းတော့ပါသေးတော့ဒီနေ့ဒါပဲဒီကအကျောင်းကျိုးကိုဉာဏ်နဲ့မှရှင်းလိုက်တာဝိသစ္စာသိတာမလို့ဒါပြန်ရစီပေါ်တော့မြင်ရင်အကျောင်းကျိုးကိုကျွန်တော်သိအောင်တော့ဘုသိအောင်လည်းလေးစနဲ့များရုပ်လို့မဟုတ်တာဟုတ်ပြီလားဟုတ်ပါပြီဒီကပဲဒါကအကြောင်းဒါကအကျိုးစတဲ့ဟောပြီးတာပဲအဟောပြီးလို့ရုပ်လို့လည်းနိုင်မှာလားနောက်တော့ယုံ난ပြီးတဲ့ဉာဏ်ပါတယ်လေယုံ난ပြီးတဲ့ဉာဏ်အာယုကိုယုပဲဝေဒနာဝေဒနာစိတ်ကိုစိတ်နဲ့စသည်ရမယ်ဟာစိတ်တရုပဒနာအရှုခံတရားဝေဒနာရုပဒနာအရှုခံတရားစိတ်ယုအကာယရုပဒနာအရှုခံတရားဒါကတော့ဓမ္မရုပဒနာအရှုခံတရားစသည်ရမယ်နေတဲ့အမြဲတည်းရုပ်ကိုမတင်နာတဲ့လားရုပ်ကိုရုပ်ပဲဝိညာဉ်ကိုဝိညာဉ်ပဲစိတ်ကိုစိတ်ပဲလို့သိနေတာဟာနာမရူပပြည့်စည်လာဉာဏ်ပြောပါတယ်နာမရူပပြည့်စည်လာဉာဏ်ပါဘုရားတိုင်းဒီမှာလို့ညာလိုက်တော့ရုပ်နဲ့ပြည့်တဲ့ဉာဏ်ပြောပါလေရုပ်နဲ့ပြည့်တဲ့ဉာဏ်ဒါလည်းရုပ်ကိုမတင်နာတဲ့လားတိုင်းဒီပြည့်တဲ့အခါကျတော့ရုပ်နဲ့လည်းသိပြီးတော့မှအော်ပြီးတော့ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာဓမ္မရှုရတာပါလေ။ခန္ဓာခန္ဓာမှာရှုရတာခန္ဓာကအထက်ခန္ဓာနဲ့ဘောခန္ဓာပါဗျာ။ဘယ်နှမျိုးပါလဲ။မျိုးပါဗျာ။ဘယ်ခန္ဓာမှာရှုရမှာဘောခန္ဓာမှာရှုရမှာ။ဒါရီယောလူနာမနာလို့သင်္မတဟောမနာရဲ့အထက်မှန်းနဲ့မသိသဘောမှန်းနဲ့မသိဟောတာ ਈ ။မသိနဲ့ရမ်းတိုင်မှာဘောအခုတော့သဘောခန္ဓာကိုရှုရမယ်ဆိုတာဒါအိမ်မှန်းလေးနဲ့သိတာလားတရားနာလို့သိ။တရားနာလို့ဘုရားခိုင်ရုံနဲ့သိမလားသိပါဘူးခန္ဓာပြိဝိပဿနာအစဘယ်ကားနဲ့လဲခန္ဓာပါဘာသူဝိပဿနာအစဘယ်ကားနဲ့လဲခန္ဓာပါဘာဒါကသူပြည့်မြင်တဲ့ဉာဏ်အားလုံးနော်အဲဝိပဿနာအစအာနာပါနကဆိုတဲ့အာနာပါနကဖွက်လေနဲ့သိပါဘူးအဲဝေဝေတိုင်းသိဖွက်လေတဲ့တိုင်းသိတော့ပါလင်နာအဘုံဝိတ္တဝဥစ္စံတိုင်းပဏိတရဲ့ပရိမုခတပေဥပထပေတဝါဆိုတော့မှာ
ဒီပါဠိတော်နဲ့အညီရောက်တယ်တမန်ဘုရားပြတိုင်းတမန်လေးဒီတော့ပြီးတော့ဝင်လေးဝင်လာရတော့ဒါဝင်လေးပါလားဖွဲ့လေးထွက်သွားရင်ထွက်လေးပါလားဒါတမန်လေးဒီတော်နဲ့အစစ်သေးကြီးပဲမှန်ရရင်ရတယ်ရတယ်ရတယ်မှတ်နေတာလဲတမန်လေးဒီတော်နဲ့အစင်ကြီးကြီးနဲ့ကြီးနဲ့ကြီးနဲ့လို့မှတ်နေတာလဲတမန်လေးဒီတော်နဲ့အစင်ပိုင်းရင်ပါလားစားရစားအေးအေးတဲ့ပူပူတဲ့အေးလှုပ်ရလှုပ်တဲ့ငြင်းငြင်းနဲ့တောက်ရတော့နိုင်တာလဲမှတ်နေတာဘာဒီတော်နဲ့လားတမန်လေးဒါကတမာရီဒီတော်နာဆိုတာအလုံးကဘာတွေလဲပြီးတော့တမနာဘာတွေလဲအဲ့လိုပဲပွဲပွဲပြန်ပြန်နားလည်အောင်လုပ်ပြန်နော်အဲ့တော့တိတာမြတ်ယောဂီအစစ်ကြတော့အဲ့ဒါလည်းအကောလုံးနားလည်တာဘာမှနားမလည်မနဲ့တိုင်းနဲ့ခုကယုတ်တော်ယောဂီမှာပါပါလေဒါကြောင့်မလို့ယောဂီယုတ်တော်ယောဂီလက်ကလောက်အောင်လို့အရင်ဆုံးဆရာကအပင်မှန်ခံပြီးတော့ရှင်းပြပြီးတော့ယောဂီတို့ဘုန်းကြီးကနေရပုဂ္ဂိုလ်ကြီးဗျာပုဂ္ဂိုလ်၄မျိုးရှိတယ်ဩဃာရိတေညုဝိပေစီတေညုနေရပဒပရမဆိုတော့မှ၄မျိုး၄စားရှိဒီတရားတွေဘာမှမနာမနာဘူးတဲ့အခါကျတော့အာဟုတ္တဘာပုလို့ဆိုတော့ဒီလိုတရားတွေမနာဘူးတဲ့အခါကျတော့မသိဘူးမသိဘဲနဲ့ရဟတ်တို့ပြန်တော့လေပုတုဇေဘဝကမလို့ပြောင်းနိုင်ဘူးအဲ့ဒါကိုအာဟုတ္တဘဝပုတုဇေနောလို့ပါဠိကလို့ဆိုထားတယ်ဒါကြောင့်တုတ္တဝအရိယကာဝကောအရိယာပြည့်ကျင့်တဲ့ပုဂ္ဂိုလ်သွားရတာပြည့်ကျင့်တဲ့ပုဂ္ဂိုလ်ဟာတုတ္တဝါတရားများများနာရမှာ။ဘာတရားများများနာမှလဲမလို့အလုတ်တင်အလုတ်ပေးသစ္စာတရားများများကိုနာရမယ်။ဓမ္မရာပုဂ္ဂိုလ်။နေရာပုဂ္ဂိုလ်ကတရားကိုများများနာပြီးခန္ဓာဉာဏ်ရောက်တဲ့လူများများအောင်ပြုလုပ်ရမယ်။ဒါလို့ပြောတာနော်။အာကြည့်ပြီးတာပဲကွာ။ကျင့်တိုင်းကျင့်၊သုံးတိုင်းစတိုင်း၊နားတိုင်းစတိုင်း၊စေတိုင်းစတိုင်း၊စောင့်တိုင်းစတိုင်းမနာနဲ့ကျင့်တိုင်းကျင့်အာတိဝတိဉာဏ်ကြတော့အာနေတော့ဆရဏဥဒ္ဒါပူဇာပြီးတော့ဝိဇ္ဇာကလေးအာနေတော့ဘုရားကလည်းဝိဇ္ဇာဆရဏကံမှန်တော့ဘုရားကသတိမှာခြင်းဩတို့ကတိစရာမလိုပါဘူးကွာခြင်းရနေတာပဲခြင်းလက်ချင်းဩဆရဏဥဒ္ဒါပြီအတူတူကြရလည်းပဲဟုတ်ခြင်းရမင်းသိပြီလားမင်းတွားတိလည်းတရားဖြစ်တာပဲဆိုင်းတိလည်းတရားဖြစ်တာပဲအေးတိလည်းတရားဖြစ်တာတိတရားဖြစ်တာပဲဟိုသူကြလည်းလွန်သွားပြန်ကျင့်နေကြမလို့ပါဘူးတဲ့သိပြီလားတဲ့အသိဉာဏ်ဖြစ်လာတယ်ဟာအဲ့လိုလုံးချလို့မရဘူးဗျာဒါကြောင့်မို့သိတာရဲ့ကျင့်တာရဲ့သိသိကြကြကောက်ကောက်ကြက်ကြနားလဲအောင်သိချာခွတ်ပြီးလို့လည်းပဲမလုံးလားလို့လားဟုတ်ပါဘူးဗျာဒါကြောင့်သိပြီးတော့ကွာကျင့်စရာမလိုဘူးဘာမှမပြောလုံးလိုက်ပါနဲ့သိပြီးတော့မလုံးလိုက်တာသိပြီးရင်မလိုရမှာလေကျင့်ရမှာဒါသိတယ်ဆိုတော့သိတဲ့တရားသိတဲ့တရားဆိုတာလဲခန္ဓာပေါ်ပါရောက်တဲ့အသိအန္တရာယအတိသစ္စာအတိဟာဒီအလုတ်တင်အလုတ်ပြရားတွေလို့သိရမယ်ဒါကိုပြောတာသိပြီလည်းမလိုရမလဲသိရပါဘူးဒါကြောင့်ဝိစာဆရဏတာမန်တော်တချို့ကသိပြီလားပဲချစ်စရာမလိုဘူးဟောတာမန်ဟာတချို့ကြတယ်လေဟာချစ်ပြီလားဘာမှမလိုတယ်သိနေစရာမလိုပါဘူးဟောလာလာပဲကွာလေနောက်တချို့ကြတယ်လေဟိုးသိနေချစ်နေစရာမလိုတာချင်းကုန်တယ်မင်းစိတ်ကောင်းရှိပြီလားဟောလာနေတော့သူကသိစရာလည်းမလိုဘူးလေချစ်စရာလည်းမလိုဘူးလေစိတ်ကောင်းရှိပြီးတာပဲဟောသူကြတော့ဘာပြန်ရောသိစရာလည်းမလိုချစ်စရာလည်းမလိုစိတ်ကောင်းရှိပြီးရောဆိုတော့ဘုရားတော်ဘုရားကဝိစာသနာမှန်တော့ဒါကြောင့်ဘုရားကောင်းကြီးဘုရားရှင်ရဲ့အလိုတော်ကြအတိုင်းတွားဖို့ကတော့အရေးကြီးတယ်နော်ကဲကောင်းပါဘူးဒါပေမဲ့လိုအားလုံးကဘုရားကောင်းကြီးသိချာမှတ်ထားမှာလားဒုက္ခသိပြီးရင်ဘာလို့ရမလဲဟုတ်ပြီနော်ဒီနေ့ကျင်းရမယ်ရဲ့ကျင့်မှန်းကျင့်အကန့်ကျင့်နေကျင့်နေလို့ကတော့မရပါဘူးဘောပါဘူးနော်ဟုတ်ပြီအဲ့တော့ကျင့်ဆိုတဲ့နေရာမှာမှန်မှန်တန်တန်ဒါမစ္စည်းမှပြိဓာလမ်းကြောင်းကနေပြောမှာကျင့်သွားမှာအဲ့တော့တည်တည်ဒီအတိတိုက်တဲ့ခန္ဓာအရဏဓာတ်တွေကိုတည်တည်ချက်ချက်ကိုတည်ပြီးမှသူကကျင့်ပြီးတော့တရားဉာဏ်ဉာဏ်နာရမယ်ဆိုတာကမနာလို့မသိဘူးဗျာဒါမင်းတရားဆိုတာကတကယ်ကိုခန္ဓာဉာဏ်ရောက်တရားမျိုးအလုတ်တဲ့အလုတ်ပေးတရားမျိုးသစ္စာတရားမျိုးတရားများများနာမယ်ဆိုဒီတရားမျိုးဆိုတာနော်ဟိုဌာနတရားဒီလားတရားသမဏနဲ့မနာမှုနာပါသူကကံတရားတတ်နော်မဆရတတရားတွေကကိုစီတရားတွေကဘုန်းကြီးတို့လည်းအတကာကျတော့ဟိုကိုအမျိုးပါတာကာလကာကွယ်ထင်းထင်းဆောက်ဆောက်နဲ့မတရားတရားတွေစတဲ့ဘုန်းကြီးတို့ထောက်ကူမှာ90လောက်တည်းကဘုန်းကြီးစပြီးတော့ဟောလာတာပါပဲဟုတ်လားတော့ဘုန်းကြီးဟောတာလည်းတရားအများကြီးဖြစ်ဆုံးမှာမြန်မာပြည်နဲ့ပတ်သက်တဲ့တရားတွေ
နောက်ဘာသာတရားကာဝေးနဲ့သက်ဆိုင်တဲ့တရားတွေကိုလိုတာရကဘလာဝအာဟမယုတိကြောင့်လို့လည်းပထဝီနိုင်ငံရဲ့အနေထားဒါလည်းအကုန်လုံးခွဲခြားဖြစ်ပြရတော့အများကြီးတကယ်တည်းအိန္ဒိယမှာဘလို့သာမန်ကိုသွားလဲရတယ်။အာပါကစ္စတန်မှာဘလို့ခွတ်တဲ့လာလဲရတယ်။အားကြောင့်ခွတ်တဲ့သွားလဲရတယ်။ဘလို့ကြောင့်ခွတ်တဲ့သွားလဲရတယ်။အင်းတို့မှာဘလို့သာမန်ကိုသွားလဲ၊ဒိလိမှာဘလို့သာမန်ကိုသွားရတယ်။စသည်အရဒါလည်းပထဝီနိုင်ငံရေးတော့ပထဝီအနေအားအရဘုရားဘာသာရေးပစ္စည်းစုံစုံကားလဲ။ဘုရားများကြီးဟိုတစ်ချိန်တော့ကတော့အများကြီးပြောခဲ့တယ်။ဟုတ်လား။ဒါအဲ့ဒါလေးကပါတော့သာမန်ကိုဒီတိုင်းအတွက်ဟောပြတာ၊နေမယ့်အောင်ကြောင်းဟောပြတာ။ဆိုလိုချင်တာကနေမှန်ကြောင့်တရားကြီးကွဲကုန်မှာဆိုနေမှန်ကြောင့်တက်ကုန်မှာဆိုကာတော်ကြီးတရားပေါ့ဗျာဘာပေါ့လားအဲဒီလိုတရားရောင်းပြီးတော့ဟောပြတာနောက်ကလေးတွေရင်းချင်းလိမ္မာဖို့ဗျာစာရိတ္တဉာဏ်မြန်မာကြီးအတွက်အာကလေးတွေစာရိတ္တကောင်းမှုရင်းချင်းမှုလိမ္မာမှုသိမှုမှုနုညံ့မှုဒါလည်းကိုကြီးအများကြီးဟောတတ်ပြီလေအဲဒါတရားလည်းကံတရားကြီးပြန်မှလိုက်တော့နော်ဟောအခုပြောနေတဲ့တရားတွေကတော့ဉာဏ်တရားခန္ဓာပေါ်ပါရောက်ပါဉာဏ်ပါဟောဒါလို့အဲ့တော့နိယတဒေသနာနိကတဒေသနာလို့ပြောလို့ရှိတယ်ဗျာ။ဟမ်ဘုရားရှင်ကိုယ်တော်မြတ်ကြီးအနုတ္တရဝိသဓမ္မတရတိဂုံတော်ကိုပြန်ကြည့်ပေါ့။ဟုတ်လား။အဲ့ဒီမှာဘုရားရှင်ကိုယ်တော်ကကျွတ်တိုက်ကြပြီးများဝင်နေတို့ဣန္ဒြေစရိုက်သူ့အကျိုက်ကိုနှက်ချက်သုံးနေအကုန်ကြီးလေး၆ပြန်ပြန်၆နောက်တက်မြောင်းပြီးအောက်အောက်ထက်ကုန်စစ်စစ်ဆုံးဖို့ဖုံဖုံတင်ပြီးအစဉ်ဣလျက်ယဉ်ကျေးနေအောင်ပြေဆောင်သုံးမတော်မူတတ်သောဤအကြောင်းကြောင့်လေအနုတ္တရဝိသဓမ္မတရတိအနုတ္တရဝိသဓမ္မသာတိဒီမူသောဂုံတော်ကြီးဖြင့်အန်ရှိမလို့ဓမ္မကိုတိုက်အောင်ပြန်လည်ကြော်ကြထင်ရှားတော်မူပါပါသည်ကဘုလိုချင်းတဲ့တိကုသောပြားကြီးဆိုလို့ရှိတာအခုလည်းတတော်ရှိတဲ့ကြောင်းကြီးဆိုလို့ပြားကြီးကတိုက်ပြီးပဲကြောင်းကြတော်မူတယ်ဘာသာသာနာနဲ့အနုပ္ပဏ်ကြောင်းကြတော်မူတယ်တိုက်ပြီးကိုအနုပ္ပဏ်ဖြစ်တဲ့ခြေလို့ရှိပြီဟဲ့လားရေတကယ်တမ်းဆိုတော့ပြားကြီးမနာမနေဘာသာသာနာပြုလုပ်ငန်းတွေမတိုက်ပြရတယ်ဒီကိစ္စခြေလို့ရှိကြတော့ပြားကြီးကပါပါလို့ပြတာတင်္ကန်နဲ့အမူကြီးပထမနိုင်ငံရဲ့အနေအထားလေးအားလုံးချုံမုံသုံးတာပြီးတော့ဆိုပြရင်အမြဲတမ်းတင်းတင်းသေးသေးလေးနဲ့ဟောကြားပြီးတော့ဒီကနေ့ကြီးဟောကြားပေးလို့မယ်ပိုးရတဲ့ဒီလိုတော့ပါလို့ဆိုတော့ပြရင်တော့တော့တကယ်ကိုကြီးရင်မှကြက်လိုက်လည်းမကောင်းချာပါဘူးဆိုတော့ပြဆရာဝန်ကြီးကနားခိုင်းတဲ့ကြားရကနေပြီးတော့မှတိုက်ပြီးပြီးသားတဲ့ပုံမှာချစ်လို့လို့ဆိုပြရင်စာရိတ္တကမြန်မာကြီးကဆိုရရကုသတရားကောင်းလို့အာမပေးမခံရဘူးအဘိဓမ္မာသင်္ကန်းလေးပူချမင်းတို့အဘိဓမ္မာမတိုက်ရင်အလင်းခံရမယ်နော်အဘိဓမ္မာတိုက်ရင်အလင်းခံရမယ်နော်ဆိုဆိုရဲအဘိဓမ္မာဓမ္မစင်တိုင်းကိုပြုပြီးတော့မှဒုက္ခရမလို့အလင်းခံမှဆိုလို့ဝိပဿနာနဲ့ပတ်သက်ခင်ဗျားတို့ဘိဓမ္မာမတိုက်ရင်အလင်းခံရမယ်နော်ပရိစ္ဆေဘုရားနားမလဲအလင်းခံရမယ်နော်ဆိုရဲသူကိုယ်တိကိုယ်ဆိုတော့ရဲလို့ရှိရင်ဒီနေုံကတော့ဘုရားဒီမှာဟုတ်တာလောက်ဖြစ်ပေမဲ့ကဆောင်ကိုဒီမှာတရားစံမောပို့လို့နေယုံလာဘုရားရံပေါ်မှာတရားစံမောဖွင့်လာဖွင့်တော့သူကျေဆိုတော့ဗျာကြီးကအာစခိုင်းတီကူမှာဒီထောက်တာလေးကြည့်တဲ့ဟိုလောက်ကတာထောက်တာပေါ့နော်အာဒီဆရာတာလေးကြီးဆရာလေးကြီးလေအာကတ္တမစီရလေးအာမိရပါလားအာ PhD လေးအမေလေးအာဒီသူဆရာလေးကြီးလေအပန်းတရားပေါ့အာဝိပဿနာနဲ့နံပေးပို့ချာအလုံးစုံနဲ့နာပို့ချတဲ့ခါကျတော့အဲ့ဒါဘုရားနေတိုင်းနေတိုင်းတော့လက်ကတွေ့တော့နေတိုင်းပုံညာနာတယ်။နောက်သရိယာဒီပရိစ္ဆေသမုပ္ပါဒိဒီဒီညို့ပြီးအများကြီးချက်တော်လာသရိယာ။ဒါအရေးကြီးဆုံးကပရိစ္ဆေသမုပ္ပါဒိလက်လို့မရဘူးဆိုသရိယာအတူတူညို့ပြီးတော့မှပရိညာသုံးပါးလက်ခံရမယ်နော်။ပရိညာသုံးပါးလက်ခံရတဲ့အခါကျဒီချက်ကမမှန်နိုင်တော့ဘူး။ညာတပရိညာဆိုတာပရိယတ်ကြီး၊တိလနာပရိညာဆိုတာပฏิပတ်ကြီး။ပရိယတ်ကြီးမှမှပฏิပတ်ကလက်မှတ်ရောက်တာပฏิဝေဒဆိုတာလိုချင်တဲ့နေပါလို့ဆန်းနေတယ်နဲ့။ဆိုရတော့ဆောင်းလာတော့ဘာသာကိုအော်ကြောက်ကြတာမို့လားဒါကြောင့်ဘုရားတရားလေးနာဟောတို့ကကောင်းနေသွားအလုံးတန်မြမာပြရတာကတည်းကဘုံကံချမလိုက်တာဒီလိုချင်းချင်းသူတော်ကောင်းဆရာတော်ကြီးကြီးရဲ့အဆုံးမှဆိုရင်ဩဝါဒလမ်းညွှန်ကိုခံယူခွင့်ရတာမဲတဲ့ဘုံကံမဟုတ်ဘူးဗျာဟုတ်မလားရေဘုံကံမကြည့်ဘူးလားကြည့်လားဟာတို့ကျင်းရှင်မဟုတ်ဆရာတော်ကြီးကိုဘာဆရာတော်ကြီးကိုဘုရားဆရာတော်ကြီးကိုဆုံးဆရာတော်ကြီးကိုတဲ့ဘုရားဆရာတော်ကြီးကိုဟုတ်လားရှင်ကငြိရဆောဘုရားကြီးကလည်းလည်းဆောဘုရားကြီးကအစတော်မှာတုံတေဆုံးမှာဩဝါဒပေးတာဘုရားကလမ်းစီကိုကာလမပြောက်တော့ပြက်အောင်ခြေလာခြေလာခြေမဟာလို့ရှင်ကခြေနဲ့ခြေမဟာအရှင်မြတ်ကြီးရဲ့ခြေနဲ့နိုင်ကောင်းတွေကိုမပြောက်မပြောက်ခေသိစောင့်ရှောက်ကာဝေးတော့ဖောက်ဖောက်ညွန်ပြဆုံးမှာပေးတာတော့ဘုရားကိုခြေရဝါဒကိုခေါ်ရရခြေရဝါဒလမ်းစီကတူတူလုံးငါကမရှိသူတော်ကောင်းကြီးမပေါက်ခဲ့တဲ့အာကိုထွင်ပြီးဟောတာမျိုးတော့မဟုတ်ဘူးရှိဒီညာရှိဘုရားကောင်းကြီးမခိုက်တဲ့အလုပ်ကိုထွင်ပြီးမခိုက်ဘူး
后来啊，上上到马里亚利亚马路，那看到太平马里亚利亚马路，那路那路马里亚利亚马路路，西部了旁边还有个啥么子耶？后来巴黎的马路，马路稍微一点嘛好了，哦，比较了好。后来的，他在讲说啊，龙啊，等于他们现在的呀，年轻的该当兵。他那个阿龙啊，不老讲了吧？就让民满咱们毕业下岗，马上就去年去嘛，是吧？龙老五爷，三个都在我了，龙老都在来，大家们都。有没有帮忙的话啊？的这个部分你也不够入过来，哦，你也不够的，这个地大不大？这个地大不大？地方嘛，这个部哦，就在那些就在我们台北不够的。大家们的有的能干，不能干的家里啊，哦，大里有大里呢，大里没呢，大里不能干，大里去大里，大里怎么办？大里管嘛？比如快快下下，快下边的阿蛋我也弄下。俺们老讲抢大户，伢子不知道明明要不得门，吃嘛的。俺们抢大户过来干嘛？不对，俺们抢大户过来干嘛？朋友，到南京去比较快吧？不来。俺们不对，我你抢大户，你那边是那个的，一边一个朋友明年的，本来我明年到到你家里了，家里要不别的嘛，就到你家里来开，他们没，嗡嗡，来南的，西南的，来南的。后来，来呢，来呢，来呢，你家里就说那个，他的干啥呢？你的，这里本来呢，你的，好啦，来呢，来呢，到我们家里来呢，本来你老米啊，对不？本来你那个，你的，哦，本来呢，你的出来，多少米啊？这个米啊呀？家里呢，来呢，家了，来呢，家了，本来呢，你的就就啥呀？有等难难百年不能难啊！平难啊！别他们他们的文化怎么？对对恰恰嘎嘎难难，快恰出来对呀！我一说哪家哪大哥一样的水，那人家是看内板难难，你包说着吧？先呐，那个呢？内南家人本来呢，你的人都听了有啥子算的喽？有等难难百年等不能难啊！平安别修满的。这是俺们的娘娘在俺的内班奶奶了，你比阿里亚这个你比多大嘛？你比你比大，从哪来着？哦，这是你家的，说过的克多瓦鲁南格达，维班的那过的克多瓦麦格达马奥的比巴比多来，后来大家都看慢慢看看，去过不一定呢，你把我们楼大楼大，好米，那个我们。他说：“别去过了面前了，对对恰恰我好家了，我们。他说：‘我们那啥，阿南妈妈。’他说：‘我们那修改出来干了，修改干那没修改。’他一修改那没干，那么这个了，木拉怎么谈过？那么这个好嘞，还那么那个了，家都怎么谈？那么那个好嘞，怎么谈？怎么留吧嘞？王木拉怎么谈？说那个木拉干嘛？他那木拉说，既然家都干嘛？说那个木巴子难了，他那说那个修改的呀。”你妈人家那样干的，为嘛子呢？阿都在教的，哎呀，从啥子哟？阿有就修嘛呀，没修干的呀，我木拉怎么谈都可啦，不来。为嘛子呢？修嘛教的呢？哎呀，从阿有就修嘛呀，没修干的呀，我玩都可嘞，木拉怎么谈？阿哥哪里嘞？哎，木拉怎么谈？说那个，人家都不晓得呢，文雷嘞，对。哎，木拉怎么谈？说那个。无论怎么谈也得被安了，为把的那啥阿童们不过伢也，阿年少阿有有修买呀买修改的呀，为把的那阿年少修了买出来有伢的不咯？不他妈好多阿有有他妈修买呀买修改的呀，我怕的嘞。无论怎么谈，哎你无论怎么谈是吧？不都买不着？他培养叔叔那么多的培养喏。别别呀，别别要不得，都都别呀，辛苦了，年纪，我他妈没说别呀了嘛。哦，为爸爸，为主意的，都不拉屎的呀，抢的不接呀的。哎，没啥么搞，没搞，没有问题，现在的。哦，一月接单了，搞那个六双接单多哎。一月接单了，别呀，别按出来一月接几单了，搞那个六双接单，没啥么搞，没搞，没有没啥的么。他啊，这六起码也没有，谁他妈的去呢？把我问进来了，这六块钱算他个家的。
ဘုရားလက်တက်မှာဟုတ်လားနော်အဲ့တော့ဘုရားကမပွင့်သေးပါအဲ့တော့ဆိုလို့ရှိရင်ဒါမက္ခတိခောတာလာလို့စိတ္တိသကမ္မနာလို့တိသိသိလို့ပုရဏကသပါလို့နိက္ခန္ဒနန္ဒပုတ္တလို့သင်္ဇယဘေလတ္တပုတ္တလို့အတာမျိုးတွေပေါ့ပြီးတဲ့အခါကျတော့ယောဂီတွေရဲ့အဲ့ဒီမှာဘာတွေထပ်လာတယ်ဆိုတဲ့အခါကျတော့အာသုဘောအခြင်းနဲ့အခြင်းတို့ပြောဘောအခြင်းနဲ့အခြင်းတို့တုံလုံးချင်းချင်းနဲ့အခြင်းတို့ဓာရကိုပေါ့ဖွင့်ချင်းနဲ့အခြင်းတို့တပိပိုင်းများခန္ဓာကိုယ်ပိမစည်းရအောင်ခြင်းမှာတရားမူရမယ်လို့ထင်တဲ့ခေပလာရဲ့အဲ့ဒါကိုဒုက္ခရစရိယဒုက္ခရစရိယဒုစင်စီရဲ့ပြင်မဲ့မှန်မှန်ကရဆိုပြုလုပ်တာပေါ့ဗျာအဲ့တော့စင်စီရဲ့ပြင်မဲ့မှန်မှန်ကြီးချင့်သုံးနိုင်မှာတရားမူရမယ်လို့တက္ကောကလုံးကသတ်မှတ်ထားတဲ့ခေဒါတော့အများကြီးတော့ ego ကျွတ်ပါဆိုလို့ပေါ့ဟုတ်မလားလေအများကြီးတော့ ego ကျွတ်ပါတဲ့အာဒီလိုပြန်လာတာအဲ့ဒီတိတ်ကလေးပြန်ပေါ်လာတာလည်းကိုယ်လည်းဗမာနာဆိုတော့ကတော့အာငါးနိုင်ဆက်တိုက်ထိုင်နေမှတရားမူရမန္တလို၁၀နိုင်ဆက်တိုက်ထိုင်မှတရားမူရမန္တလို၁၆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 နိုင်ဆက်တိုက်ပြရမယ်ဘုရားဆိုတော့ပြောပြီးသားအစုံမရောက်စင်တယ်လို့တော့မြတ်စွာဘုရားအစုံမရှိပါနဲ့ဖခင်ကလည်းပဲအစုံမရှိတဲ့ရှိရှိမရပါဘူးလူဟာအတ္တကိုပဲရှင်းနိုင်တဲ့တရားတဲ့လောကကြီးပါဟုတ်မလားကြီးကောင်းပြီအဲ့တော့ဥမာဒုက္ခစရိယဘယ်နဲ့နေချင်တာကောင်းပြီဆောင်းနေချင်တော့မှအဲဇင်းညာမှာမေ့ရောတမအာရုံပြက်ပြီးတော့မှကုန်ခန်းတာွားတယ်လူကျင်တဲ့သတ္တိကဉာဏ်တော်ကြီးရလာရဲ့လားမရပါဘူးအဲ့ဒါဝိပိယမှာပဲဆိုတော့မှဝိပတ္တဆန္ဒမမှာဘာကြောင့်ဒုက္ခစရိယ6နှစ်ကျင့်ရလဲဆိုတော့ပြန်ပြီးဟောခဲ့တာလေဟဲ့လားဟမ်တသုသောမြတ်စွာဘုရားက6ရက်နဲ့ဘုရားဖြစ်ပြီးတော့မှကတ္တဘာသေတ္တစာရိပြည့်နေလို့ဟောတော့နော်ဆရဏဓိကုစာရိကဒေတ္တဓိကုဓမ္မမုဒ္ဒနာဓိကရဘုဒ္ဓတုခါရတရားရည်နဲ့စိတ်တိုက်ပြီးတော့တို့ဘုရားအလောင်းလို့ရှိတယ်နဲ့ပဲဒေတ္တကိုကြောက်လာရလာတော့ဘုရားလာတော့ကိုယ်ကိုယ်ကလည်းဒီဘက်ကမှတကယ်လေးပါတော့တရားနာတရားနာတဲ့အခါကျတော့အမဘုရားလည်းတရားကြီးဟောသူကလည်းတရားကြီးနာနောက်တော့ဘုရားအလောင်းတော်လည်းတကယ်ချင်းနာမြတ်စွာဘုရားအလောင်းတော်လက်ကလေးတုတ်တော့တကယ်ချင်းအခုငါတို့တရားဟောနေတဲ့မြတ်စွာဘုရားက6ရက်တည်းကြည့်ပြီးတရားဖြစ်တာဟောတော့တကယ်ကိုကြည့်ယူလို့လို့ဒေသမလို့နော်အဲ့ဒါသူကလည်းကြည့်တော့ဘုရားလို့ဘုရားအလောင်းတော်ကဘုရားအဲ့တော့ဒုတိယအလောင်းကနှုတ်သွက်အားပဲဆက်လို့ဗာပြန်ပြောလိုက်နယ်လေးတဲ့တူတောင်6ရက်နဲ့ဘုရားကမြင်ငါလည်းကြည့်တာ6နှစ်ကြည့်တာအဲ့လိုမလဲတာဒါကြောင့်ယောဂီနှုတ်မဆော့ဆက်တယ်နော်ခရိယာဒါကြောင့်ဘုရားကိုစော်ကားတာတရားစော်ကားတာတဏ္ဍာစော်ကားတာမဟုတ်ဘူးဘုရားတရားနာရယ်ခြေဥမဲ့ကဲတဲ့စကားပြောတာမဟုတ်သေးဘူးဘောပေါလာရဲ့ပြင်းမာတာစော်ကားတာဝိမာန်နဲ့တိုက်ခိုက်တာမလိုဘူးမနေတော့ဟာဖြစ်ပေါ်မှာဝိနေမဲ့ဒီတရားဘုံမနေတိုင်းနေတိုင်းအဲခေါ်နေတဲ့တရားတွေကိုဘုရားပြန်ပြီးတော့မှလိုက်မပြန်တင်ရတယ်တင်နိုင်တော့လားအာဒီသီဝဆရာဘုရားကြီးတို့အာဘာလို့ဆရာဘုရားကြီးတို့ဘုမန္တနာပြည်သူလည်းဘုရားကြီးဒီချက်နဲ့မှမရှိကြလားဆက်တယ်လေတင်တော့မှဘုရားဖြစ်ပေါ်မှာချိန်ရတဲ့အချိန်မှာအာတချက်ဝင်လာတာတွေ့လိုက်တယ်ဘာတိုက်လဲဆိုမဟုတ်ဆရာဘုရားကြီးကိုဟာမီရောဝိမာန်တစ်ကိပုတ်ခတ်လာဟာအတန်ရောရုပ်ကတိုင်းပြီးတော့ပြလိုက်တာ။အိုးဘယ်လိုလဲ။အော်ချက်နေတော့တာ။ဖဲ့နေတာသူတော်ကောင်းကြီးကိုပြန်မလိုက်တာစော်ကားလိုက်တာ။ကြောက်တော့ကြောက်တာ။ဒီပေါ်လေးဖယားရှင်ဘုရားမြတ်ကြီးတော်မှာဝေဘာပုက္ခတိုက်ခိုက်ကြပြီးတော့ဥစ္စာလောကကြီးဟာနော်။ဒါဆိုတော့ပြည့်ပြည့်ကြတာတိုက်ခိုက်ခံပါလေ။ဒါအကြောင်းကျိုးပဲဒီလိုပဲနှလုံးသွင်းရတာပဲ။သူ့အကြောင်းနဲ့သူ့အကျိုးပဲလေ။ဟုတ်လားနော်။ဒါကြောင့်မလို့ဒီပစ်ချောက်ရကောင်းပါလေ။ရောက်လို့ကြည့်လိုက်လို့ရှိရင်လည်းဒါကအဲ့ဒါမှအဓိကအရေးကြီးတာကိုမမာကိုပဲယူတယ်နော်။ဘယ်ဘယ်သူတော်ကောင်းကြီးကိုမှမပြင်းမနဲ့။ဘယ်တန်ခါကိုမှမပြင်းမနဲ့ယုံဟလာရဲ့တော်တော်တော်တန်ခါကိုလည်းရက်တော့ဘူးလေ။သူ့အကုသူ့သွားလို့ကိုနှမဆန်းဟလာရဲ့ဒါအကုသူ့တော်မရှိအောင်ကိုယ့်ကိုယ်ကမှတကယ်ပရိယတ်ကြီးပြီးပါလိမ့်မှန်မှန်ကန်ကန်ချစ်သုံးတဲ့ဆရာတော်တို့ရှိပါရှိလား။ရှိပါရဲ့။အဲ့ဒီကောင်းတဲ့ဘက်ကအောင်ပြီးတော့ကုသူ့သားပေါ့။မကောင်းတာကိုအာရုံပြုတော့အာကုသို့ဖြစ်နေမှာစာကောင်းတာကိုအာရုံပြုကုသို့ပွားနေလို့မလုံလောက်လို့လားရေလို့ရဲပြကောင်းပြီဒါကြောင့်မအားလို့ဘူးအဲ့တော့ဝိပဿနာစာအာနာပါနာအဖရာအကျိုးနောက်တို့ဖရာရှင်ကိုရောမြတ်ကြီးအလောင်းလိုက်ရာ
ဒုက္ခသီးရချင်းပြီးတော့မှနောက်တော့ဒီခြေစဉ်နဲ့ဗေဒိနဲ့မှတော့ဒါကြီးကမဖြစ်နိုင်တော့ဘူးဆိုတော့ခန္ဓာကိုယ်ခေါင်းအားတွေပြန်လဲတည်ထောင်ပြီးတော့မှဒါအာနာပါနနဲ့ပြန်ပြီးတော့မေစီမပရိပဒာနဲ့ခொနည်းရပြန်ခြင်းရတယ်ဗျာအဲ့တော့ပုံမှန်လေးနဲ့အမှပြန်ခြင်းရတဲ့အခါမှာငငယ်လုံးကဒီပါဒမေလဒီတက်တုံငလာဆင်းတဲ့အချိန်မှာအာနာပါနလေးနှလုံးသွင်းနေတယ်ဒီအဲ့ဒါကိုပြန်ပြီးတော့တရားမှန်မှန်လေးရှုမှန်မှန်လေးဆိုင်ဝင်လေးဝင်လာရင်ဝင်လေလို့တည်ထွက်လေထွက်သွားရင်လည်းထွက်လေလို့တည်လေးဆိုတာလည်းပါတယ်ရားဟုတ်ပါဘူးခိုင်နာတိပြတော့ပါတယ်ရားဟုတ်ပါဘူးတိုင်းကိုပေါင်းဆက်လိုက်တော့ဒီလေးကနာတိပြတဲ့ဘလို့ဝင်လာဟုတ်ပါဘူးတိုင်းတွူးနေတာဘုရားတော်ဟုတ်ပါဘူးတိုင်းကိုမှန်တိလာကတိုးနေတာကဟုတ်ပါဘူးကိုမှန်တိလာကဟုတ်ပါဘူးဟောဒါလည်းငါရှုငါချက်ကြတာရုံနေတာဟုတ်ပါဘူးအဲ့တိုးနေတာအဲလားသဘောလေးလားဟုတ်ပါဘူး။အဲ့ဒီကလည်းသဘောလေးပဲ။နာမ်ဆိုတာလည်းအထက်လားသဘောလေးလားဟုတ်ပါဘူး။ရုပ်ဆိုတာကလည်းသဘောလေးပါ။နာမ်ဆိုတာကလည်းသဘောလေးပါ။အတော်တော်များသက်သက်ပါလား။တိုးနေတဲ့ရုပ်ကလည်းသဘောလေးများသက်သက်။တည်နေတဲ့နာမ်လေးကလည်းသဘောများသက်သက်။သဘောလေးပေါ်တော့သဘောလေးပြဲ။ဒီပါအောင်သဘောလေးပေါ်တော့သဘောလေးပြဲ။အန်ဘောပါလား။ဒါကြောင့်ရှုနေတဲ့အချိန်မှာလည်းတိုးနေတဲ့သဘောလေးပေါ်လာတယ်အရှုလေးဆုံးမှာတို့လည်းပေါ်လို့ရှိရလားအော်ဒါသဘောလေးပေါ်ပြီးသဘောလေးပြတ်တာများတက်တက်ပါလားရှူရတာကယုံသဘောရှူမှန်းသိရတာကနိုင်တော့တို့နေတာကယုံသဘောတို့မှန်းသိရတာကနိုင်တော့ဆိုတော့ဒါစောစောကြီးတွေကတရားအမထုတ်ပြီးတဲ့ကကျုပ်ပြီးသိတာပါဒါပေမဲ့ယုံနံဆိုတာကအော်တကယ်လက်တွေ့အမထုတ်တာကတို့ရတာကယုံတာကနိုင်တော့တို့ရတာကယုံတာကနိုင်တော့ဒါလို့သာရှုနေမှာဟုတ်ရလားဟုတ်ပါဘူးဘာလို့မဟုတ်ယုံနံဆိုတာယုံတရားအမတုတ်ကြီးလည်းကကျုံကြီးတိထားတယ်ဟုတ်ပြီနော်အတူလာကအကြောင်းတိတာကအကျုံတူလာကအကြောင်းတိတာကအကျုံဒီအကြောင်းအကျုံဆိုတာကလည်းဒီတကယ်လက်တွေအားထုတ်နေတဲ့အချိန်မှာအကြောင်းကျုံသွားတော့စင်ချင်တရားမှာဟုတ်ဘူးသူကကျုံတိလာတရားအမတုတ်ကြီးလည်းကျုံကြီးတိထားတယ်ဒါကြောင့်လို့ယုံနံဆိုတာကတိရမယ်တရားအကြောင်းကျုံဆိုတာလည်းတိရမယ်တရားရှုရမယ်တရားဟုတ်အဲ့ဒီညမနာဒါကြောင့်ဒီဆရာကြီးအသစ္စာဒီပကဆရာကြီးဦးကြီးရဲ့ရှင်မအဲ့ဒီစာအုပ်တွေပြောကောင်းတယ်ဆရာကြီးဦးကြီးလို့ဆရာကြီးဦးကြီးမို့လို့ဟုတ်လားနှစ်ဖက်လာဦးကျော်တယ်လို့စတဲ့ရတယ်ပေါ့နော်ဒီဆရာကြီးအကောင်လုံးဟိုကိုလိုတာလေးတွေပေါ့တကယ်ပွိုက်လေးတွေပေါ့အလုံးလို့ရှိပါလို့ပြောလို့တော်တော်လည်းအဲ့ဒီဆရာကြီးကြီးလည်းပေါ့တော်တော်ကိုကောင်းတာညာကြီးပါတယ်ပြီးတော့ဘယ်လိုဒီကြည့်မြင်တဲ့ဆရာကြီးဦးလေးရောက်လာရနိဗ္ဗာန်မက္ခဒီပကအဒီကျန်းစာကတော့၃ချမ်းပဲရှိတယ်တတော်တော့ရှားပါမယ်တတော်ကိုဘုန်းကြီးဒီဘုန်းတော်လုပ်ရတဲ့အနည်း20ကျော်လောက်ကရှားတာတောင်မှစောင်းအောင်ဆိုင်မှာတတော်ကိုမွေးနောက်ချောက်ချာတယ်မှာရှားတယ်ရှားတော့ကအဲ့ဒါလေးကိုကျန်းညွှန်းနဲ့ပြောပြောနေတော့တော့ကိုကြီးတို့ဓမ္မကြီးကတရားဟောတဲ့နေရင်းကအခုတခဏရဲ့အဲ့စာလေးငါသမားခဏလေးငါသမားငါသမားကိုငါပြလိုက်တာဟုတ်ကိုပြန်များတော့ကျုပ်လည်းနေစားလို့ရှားတယ်လေတော့အတိတ်ကမှကြည့်တဲ့စာနိဗ္ဗာန်မကဒီကကြံကြံလို့ရတယ်ပဲအဲ့မူရင်းကြောင်းလိုက်ဒီဘာရှာလဲဆောက်တာမရှိဘူးတော်တော်ကောင်းတဲ့စာကိုနိဗ္ဗာန်မကဒီကကြံဒီကောင်းတာဒါအကြီးဘုလို့ကြည့်မြင်နိုင်စရာတော့ဒီဥပရိယကဒါရေးထားတဲ့စာကိုစာအုပ်ကထားတော့ဟိုဝိပဿနာနဲ့ပတ်သက်ရင်တကယ်စာအုပ်ကောင်းနေအများကြီးရှိပါတယ်ဒါကြောင့်နောက်တော့ဒီနိဗ္ဗာန်ကိုကြံရတာတော့ဘာလို့ရေးပါတော့ဒီကဘုလို့ကျူးရှင်နာမစရောပြိုင်ရဲ့စာအုပ်များအပြည့်ရတဲ့ဆရာကြီးသူရှိအောင်လဲစာပေးတယ်။ဒါကြောင့်ဒီဓမ္မတိကလုံးမဲ့ပေါ့ကစာမင်းများပါတယ်။စာမမြင်အောင်တရားနာမမြင်အောင်တရားခိုင်မမြင်အောင်အဲ့ဒါတွေကျင်းနေတော့ဓမ္မတိကအောင်မဖြစ်နိုင်ဘူး။ဓမ္မတိကဓမ္မတိကကောင်းပြခြင်းရဲ့စာမင်းများပါတယ်။တရားများများနာဘယ်သူခေါ်တဲ့တရားလဲနာနာနာ။ငါဓမ္မတိကလည်းနာတယ်ပြောတတိယခဏိကပြောတဲ့တရားနာတယ်။ခဏိကကိုခေါ်တဲ့တရားကိုပြန်နာတယ်။ဘာတဲ့ကိုခေါ်တဲ့တရားကိုပြန်နာတယ်ပြုပြင်စရာရှိတာပြုပြင်ရမှာအများအားပြည့်စုံတယ်ဆိုတာမရှိနိုင်ဘူးဟုတ်လားလေအရာရာပြည့်စုံတာဘုရားမှတပါကျန်တဲ့ပုံပဲဘူးမှမပြည့်စုံနိုင်ဘူးကွန်လည်းငါဘယ်လောက်လို့ပြည့်စုံပြီလို့ထင်တယ်ရအညာလုံးနေတာဟုတ်လားလေငါအတော်ဆုံးလို့တတ်မှတ်လိုက်ရင်ငါအညာလုံးတာလို့ဆိုကြလိုက်တော့အန္တဝါရတရားကိုညံ့ညံ့စာညံ့ညံ့တရားညံ့ညံ့ခံဒါကြောင့်ကိုယ်ရင်းညံ့နေတဲ့တွားတဲ့အခါကျတော့ဒကာဓမ္မတွေလည်းပေါ်တော့မှခန္ဓာညာသဘောပေါက်တာပေါ့နားတဲ့ပြိဿကိုတော့မှအထင်မသိနဲ့ဒီကမှတ်တာတရားနာပြိဿဘယ်တော့မှအထင်မသိနဲ့အမှန်
တရားနာနေတဲ့အချိန်ပေးလိုက်တာကိုယ့်အတွက်ကြောက်ရလာတယ်ဟုတ်ပြီနော်ကိုကပြင်မနဲ့ပြင်အောင်လာလဲပါတယ်ဟုတ်ပြင်အောင်ကပုံပုံလေးကိုတက်တော့အများကြီးအလုံးစုံထားတယ်အများကြီးရှိတယ်ကျမဟုတ်လားနော်ခန္ဓာကြီးရောက်လာတဲ့ပြင်မတက်ပြီးတော့တရားဟောလိုက်တယ်တကယ်လက်တွေ့အလုံးစုံမှာဟောတာလားစပါပြီးဟောတာလားသူ့ရဲ့ခေါင်းစဉ်ကပါလေပြောတာကဝိပဿနာလို့ပြောနေတယ်သူတကယ်ပြောနေတာကသမထလမ်းကြီးလားဝိပဿနာလမ်းကြီးလားအဲ့ဒါတရားနဲ့သိတယ်တကယ်လို့ဘုရားကတန်းသိတယ်ဘောမလိုက်ဒါကြောင့်ဝိပဿနာနဲ့ပတ်သက်လို့ရှိရင်ကိုယ်တုတ်တန်ဒိဋ္ဌနာဟောရင်တော့ပရိယတ်ဒိဋ္ဌနာမှတ်သားလို့မဟောမှာပေါ့ပရိပတ်ဒိဋ္ဌနာကိုဟောတော့မယ်ဝိတ္တဒိဋ္ဌနာကိုဟောတော့မယ်ဆိုရင်တော့အလုပ်လုပ်မှာပေါ့အင်းကြီးခန္ဓာကြီးကြီးနေပါတယ်ခန္ဓာပရိပတ်တံဒီဝါဒီနေပါတယ်ခန္ဓာညာအလုပ်လုပ်မှာဟောဘောပေါ့နော်ဒါကြောင့်တော့ဒီအလုပ်လုပ်တဲ့အခါမှာဒီကံညာယောဂီဖြစ်ဖို့ကတော့မှာမင်းစနစ်မှန်မှန်ကန်ကန်ရတာကိုမလိုပါဘူးလားဒါကြောင့်တော့ဒါဝိပဿနာမှာလည်းပဲရုပ်တုံနဲ့လို့ဆိုတာကတရားနဲ့တရားအကြောင်းကြီးကလည်းတရားနဲ့တရားအော်ဒါနဲ့ရှုရမဲ့တရားကတော့ဖြစ်ပြဲရှုရမှာပါလေဖြစ်ပြဲရှုလုံးကဖြစ်ရှုလက်ကရှုလက်ဘောလေးရှိသလားဖြစ်ပါဘူးရှုတာကဖြစ်အော်ဆက်တဲ့ဘောလေးပေါ်လာတာကဖြစ်ဆက်တဲ့ဘောလေးရှုတာကဖြစ်အဲ့ရှုတယ်ဆက်တယ်ဆိုတာငါလာယုံနဲ့ငါလာယုံနဲ့လို့ဒီလဲဟောဗာဒိစင်လဲတဏှာဖြစ်နေဗာဒိစင်လဲတဏှာဖြစ်နေတဲ့ဝိရိယဆုံးသွားတဲ့ကိုယ်နဲ့ကိုယ်ရှိသေးလားဖြစ်ပါပါအိဋ္ဌဆတ္တမတိဣဋ္ဌဆတ္တမဣဋ္ဌပရိသံလို့ဒီပဲဗျာဣဋ္ဌလို့ရှိဣဋ္ဌလို့မှဣဋ္ဌလို့ဒီဒါကိုသိလို့ရှိရင်ဘောဘဆိုတော့ဗျာကြီးကခန္ဓာကိုယ်ပေါ်လို့ညရှိရှိလို့ဟိဆိုတဲ့အလုပ်ပေးတရားမှာတခါယုံတော့ဘူးကြီးဣဋ္ဌလို့ရှိဣဋ္ဌလို့မှဆိုတော့ဗျာတဲ့ခင်ဗျားတို့ခန္ဓာကဗေဒမာလေးလည်းပေါ်လာပါလားတဲ့ပေါ်လာတဲ့ဓမ္မတွေရှိမရှိတာတာလေးစောင့်ကြည့်ရမှာအော်မရှိတော့ပါလားမရှိတော့ပါလားလို့ခင်ဗျားဆုံးဖြတ်တာကိုစာရတယ်ဒါကရှုလိုက်တယ်ရှုတဲ့ဘောလေးမရှိဘူးလားမရှိပါဘူးရှုလည်းပြီးတော့လည်းရှုတဲ့ဘောလေးရှိသေးလားမရှိပါဘူးဘုရားပြောတယ်ဒါကြောင့်ဥဒ္ဒဘုရားဝိပဿနာသမာဓိဆိုတာခန္ဓာမရှိတာကိုပြရပါတယ်ဟောအတရားတုံးကပေါ့က60မှာသိသိကျကျကိုဟောကြတာပါသမထိမာတိမနမလိုက်တော့ပုံပတ်တာလည်းမနမလိုက်တော့ပုံနမတော့ပုံပါနော်နမတော့တွဲတော့ပါအဲ့တော့ဆိုလိုက်ရတဲ့ကြာပြောတာတခါကြောက်ဥလာဘူးလေခင်ဗျားတို့ခန္ဓာမရှိတာကိုတွေ့မှဝိပဿနာသမထိဖြစ်ရတယ်ဝိပဿနာသမဝိပဿနာမှန်မှန်ကန်ကန်မြင်တာဝိပဿနာအစ်စရာခန္ဓာမရှိတာကိုပြရပါတယ်မှန်နာနေရတာလည်းခန္ဓာပဲနာနာနာမရှိတာခန္ဓာရှိတာကိုတွေ့လို့သမထားဘာပြောလဲရှုတာရှုမှန်းတိတာရှုနေတဲ့ဘောလေးကခန္ဓာပဲရှုလာရှုမှတ်တာခန္ဓာကိုတွေ့တာမလို့သမထရှုလို့လည်းပြီးသွားရရှုရတဲ့ဘောလေးရှိသေးလားမရှိပါဘူးအဲ့ဒါလည်းမရှိတာခန္ဓာမရှိတာဘယ်လိုကြည့်တာလဲခန္ဓာမရှိတာကိုတွေ့လိုက်မှပါတယ်လို့ဒီမှာခန္ဓာရှင်းလားအဲ့တော့မရှိတာလည်းတွေ့လိုက်တော့အော်ဝင်လေလေးရတယ်ပြတ်သွားတာပါလားထွက်လေလေးရတယ်ပြတ်သွားတာပါလားအောက်လည်းပေါ်လည်းပြတ်သွားလားနားလည်းပေါ်လည်းပြတ်သွားလားချိန်လည်းပေါ်လည်းပြတ်သွားလားလှုပ်လည်းပေါ်လည်းပြတ်သွားလားကိုယ်ပေါ်ကိုပြက်ဒီပါလားလို့ပြက်သွားတယ်လို့မြင်လိုက်တော့ခိုင်နေရဲ့ဆိုတော့လာအောင်လားပါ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 ရိစေတာပါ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 ငါပြက်ပြီးပြီးရောလားနောက်အစားလို့လားမသိမချင်းစားလို့လို့ပါပဲလေအစားလို့ကလေးပြီးတော့ပြက်တယ်ဆိုတော့လာအောင်လားပါပါပါငါဘူးလေးလေးချုပ်ပြီးတော့ဖက်လေးလေးစားတာပဲဖက်လေးလေးချုပ်ပြီးတော့ပါပါပါရုပ်တရားလို့လားဒါလေးခုနကပဲရပြီပဲဗျာလူကတော့လည်းကိုယ့်အိမ်ကိုရမှာပုံမှန်အတိုင်းအာစရဏအာတုံနဲ့ပြတော်အောင်ကြမှာအများကြီးပါအဲ့လိုခန္ဓာကိုယ်ကပြမှာပေါ့ပြဖို့များကပုံလိုဒီများအောက်ဖို့များကလှုပ်နေစနေကြီးတော့မှလည်းမြတ်လားပြပြလိုက်တဲ့ကကပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ဟောတာပြတ်သွားတာလည်းမြင်လိုက်တော့သတ္တရာလေးကြီးစင်တယ်ဗျာနောက်တစ်ခါပေါက်ပြန်တယ်လေးကြီးလိုက်တော့ဂုံးစင်တာလေးကြီးစင်တယ်သူများပြောလားကိုယ်တိုင်းမြင်လားကိုယ်တိုင်းမြင်ဆိုတော့တိတ်နောက်ဝင်ဆိုတော့တန်လျောက်ကိုလုံးရောက်တာပေါ့ဗျာကိုယ်ရည်ဆိုတော့တဏှာဝိသေသလာကြလုံးမလားအဲခန္ဓာပေါ်ပါရောက်လို့ဒီကံဒါပြန်ဝင်လေထွက်လေအစားကြီးတဲ့ခန္ဓာကဖြစ်လဲဖြစ်တယ်ပြက်လဲပြက်ပြက်ကမှာမြတ်စွာဘုရားမြတ်စွာဘောမရှိတော့ပါလားမရှိတော့ပါလားလို့ဆုံးသက်တဲ့ချနိုင်တဲ့ဉာဏ်ကလေးကတိုင်းဝန်ပြေသွားတဲ့ဒိဋ္ဌိ၃မျိုးနဲ့ဝိသေသကတိုင်းဝန်ပြေသွားတဲ့ခင်းနေတာကသာဝနချက်ဘယ်တရားကိုပုံပဲရှုလိုက်ရှုလိုက်ရုပ်လို့ရေဒီလိုသစ္စာကလည်းစိုက်ရမယ်ဒိဋ္ဌိကလည်းပြုတ်ရမယ်ဖြစ်ပြက်ကိုလည်းမြင်ရမယ်ဖြစ်ပြက်ရင်ဒိဋ္ဌိရောသစ္စာစားဖြစ်ပြက်ရင်ဒိဋ္ဌိရောသစ္စာစားအိမိနာသမ္မဏဉာဏ်နဲ့သမ္မဏကတောဝိပဿနာ
ဗုဒ္ဓသာသနာလက်တာပါလက်တာပြန်တော့မိယတာဂတိကောသုလာသောတာပါနာမောတိဒါသုလာသောတာပါတဲ့ရှင်လေးဒါကြောင့်ရှင်ရဲ့တော်ချက်တော်ကဖြစ်လဲပြည့်ပြည့်လဲပြည့်လို့ပါသက်စာပြီးတဲ့ဉာဏ်ကပြန်ပါတယ်ဒီမှာတဲ့ဒိဋ္ဌိ၃မျိုးနဲ့ဘုဇိသစ္စာကဘုဇိသစ္စာဘူးရည်ကြီးကင်းနေတာကပြန်ပါတယ်အဲ့ဒါသစ္စာမနဲ့ချက်အဲ့ဒါသုလာသောတာပါနဲ့ရှင်လေးလို့မှတ်ပါဒီရှင်မောဟစွာရဲ့တရှိရဲ့တလ1960မှာတည်တည်ချာချာကိုဟောကြားလာမှုပြပါလေ။ကျမ်းနဲ့အဲ့ဒီနမလူပါပြစိတာကျမ်းပါဗျာ။ရှင်းလား။အေးစရောပြည့်ရဲ့ဗန်းကြောင်းနဲ့ရှင်များများတိတိကျကျခိုင်ခိုင်မာမာလားအလုံးလုံးပါ။ဟာမမဆရာစိတ်တာကျဗာပြည့်ရဲ့နဲ့ဒီဝါနေတာဟုတ်ဗျာ။ဘောပါပြီနော်။ဒါကြောင့်ဒီလိုမှန်မှန်ကန်ကန်ရှုနိုင်တဲ့အစဉ်ကိုတီဃာမြယောဂီ။ဗာယောဂီလေ။တီဃာမြယောဂီအတိအကျနဲ့ယောဂီရဲ့ပေါင်းတဲ့လုပ်ငန်းစဉ်အများကြီးကြံနေတဲ့အဲ့ဒီကြံနေတာကနောက်လည်းကျမဆက်ဟောတာလို့ကြိုက်ကလေးတော့နိုင်စေသွားလို့တော်ကြအောင်လို့ဗျာအလောင်းကိုအီချမ်းမှန်ချင်းစေချမ်းမှန်ချင်းခရယာနှလုံးအိမ်ကြီးကြည်လင်တန်ရှင်းခြင်းနဲ့ပြည့်စုံရနိုင်ရဲ့ဒီဘဝဒီခန္ဓာနဲ့အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယန္တနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေအလုံးစုံတဲ့ဒီကံကြိုးကိုအားလုံးက